ပြည်သူများအားလုံးမင်္ဂလာပါဒီတစ်ခါတော့ဝိုင်းမော်ရယ်တယောက်ဖြစ်တဲ့တနာလိုင်းလန်စာကူလက်လှူရှာနေတဲ့ပုံရိပ်တွေကိုတင်ဆက်ပေးကြပါမယ်လေ့ကျင့်ခန်းတွေတိကျလှူထားတဲ့အတွက်ရင်ကနေမတူပဲပို့ပြီးတော့လှပနှုတ်ပြလာတယ်လို့လည်းတနာလိုင်းကဖွင့်ဟထားပါတယ် နှစ်ထောင်ကိုကုနေကလေးကဒါလေ့ကျင့်ခန်းလုပ်နေတွေကိုနိစနစ်မှန်မှန်သိခဲ့ရင်အဲ့ဒီကလေးကလှပနှုတ်ပြနေမှာတည်ကြတယ်လို့သူမကဖေ့စ်ဘွတ်ပေါ်မှာရေးသားခဲ့ပါတယ်။ကဲဘလို့မျိုးလေ့ကျင့်ခန်းတွေလဲဆိုတာကိုလည်းကြည့်လိုက်ပါအောင်ဗျာ။အားလုံးကိုကျေးဇူးများရေးတင်ပါတယ်ဗျာ။ Yeah.